လဲလေးများပုတ်တဲ့ရိုက်ပန်လို့ခေါင်းလောင်လေးများထိုးနဲ့လိုက်ပန်လို့ကြားလိုက်တဲ့ခိုက်တက်မှာအေးငိမ့်နဲ့ကြောင်းရိပ်စီလိုင်းရင်ပြေလို့တွေ့လိုက်ခြင်းရဲ့ဒီငယ်ကလေးတို့ရုပ်တရက်တာပြန်စဉ်ဒီရွယ်ချောင်းမ